တရင်ကျုံရုံးပိတ်ရက်ကာလအတွင်းအမြန်လမ်းမှာရေမတော်တဆမှု26မှုဖြစ်ပွားခဲ့ကနှစ်ဦးသေဆုံးခဲ့ရတယ်လို့အမြန်လမ်းမှာကြီးရဲတပ်ဖွဲ့မှုရုံးကတရင်ထုတ်ပြန်လိုက်ပါတယ်ရုံးပိတ်ရက်ကာလအတွင်းအမြန်လမ်းမှာကြီးကိုအသုံးပြုတဲ့ရင်အရေအတွက်ဟာတာမန်ကာလတွေထက်အများပြခဲ့တာပါအောက်တိုဘာလ10ရက်နေ့ကနေ15ရက်နေ့အထိအမြန်လမ်းမှာကြီးမှာဖြစ်ပွားခဲ့တဲ့ရေမတော်တဆမှု26မှုမှာအမျိုးသားနှစ်ဦးသေဆုံးခဲ့တာဖြစ်ပါတယ်တန်ရသူကတော့80နီးပါးရှိခဲ့တယ်လို့သိရပါတယ်ဒီကနေ့မနက်ပိုင်းကလည်းအမြန်လမ်းမကြီးမှာခီးတဲ့တင်ရင်လေးစီးဆင့်တိုက်မှုဖြစ်ပွားခဲ့ပါသေးတယ်